I'll be brief. Today I'm happy that six of my students have graduated with PhD from Sri Lanka, from India, and from Thailand. This journey is particularly hard for them and for all Buddhist monks from Myanmar and Thailand, because they are part of the transition. They have to travel from exam-driven monastic education system in their country to a more open and critical study of higher education. Because of this, usually for them, for people with this level of intelligence, it would take maybe the most 8 or 10 years, from a bachelor degree to PhD. But here it takes them. For example, I was listening to Dr. Pandawa's brief resume. It takes him 20 years from 1999 when he finished university, entered the exam, up to when he got his PhD. 20 years, exactly 20 years. I think it's not very different from others. So because of this, we appreciate them. I have walked this journey myself, so I appreciate them. But having walked this journey, you now have the expertise from both sides, the traditional monastic education and also the university education. Today, Gongju Khan, PhD, Tangaro, Chaupa, Pongye, Tibet, Tangari, Tianibiro, Chaupa. ကိုယ်ကျူတယ်ဆိုတာအထူးပီတိဖြစ်စရာကတော့သူကဘယ်လိုတော့ဆိုအဖုံးပညာရေးစနစ်ကနေပြီးတော့တက္ကသိုလ်ပညာရေးစနစ်ကိုပြောင်းလဲတဲ့နေရာအဲ့ transition မှာသူတို့ကပါနေလို့အဲ့ အဲ့ဒီ transition မှာဒီလိုရှင်းပြနေဗုဒ္ဓတက္ကသိုလ်တက္ကသိုလ်မျိုးလည်းပါတယ်ဒီလိုလိုလည်းပါတယ်ထေရဝါဒတက္ကသိုလ်တို့နန္ဒဘရိသနာတက္ကသိုလ်တို့လည်းပါတယ်ဘုမုနောနာလန္ဒတက္ကသိုလ်အောသွက်တဲ့နှစ်ပေါင်း900ဆောတဲ့နာလန္ဒတက္ကသိုလ်ပြတ်သွားတဲ့ခါကျတော့ဒီ ဒီကျွမ်းကျင်မှုတက္ကသိုလ်ပညာကျွမ်းကျင်မှုဖိုးအင်းဒီရဲ့လက်ထက်မှာမရှိတော့အဲ့ဒီဟာကိုပြန်ပြီးတော့ဒီဆောက်အောင်ဆိုပြီးတော့မြန်မာနိုင်ငံအနေနဲ့ဆို1954ရာ59လေးခုနှစ်လောက်မှာပြန်ပြီးတော့စတင်တည်ထောင်တာဒါပေမဲ့နိုင်ငံရေးအပြောင်းအလဲတွေနဲ့နိုင်ငံရေးရေးစီးကြောင်းထဲမှာဒီလိုပဲလော့ဒန်တန်ခံရတယ် အဲ့တော့ဖီဂရလာအောက်တိုဘာလ29ခုနှစ်နေ့တုန်းကဒီလူဆရာတော်ဖရာကြီးဘုံတို့မြန်မာနိုင်ငံဗုဒ္ဓဘာသာဗုဒ္ဓတက္ကသိုလ်ကောလိပ်နဲ့အကယ်ဒမီများအစည်းအဝေးမှာဆရာတော်ကြီးမိန့်တဲ့အတိုင်းပေါ့ပိတ်ခံနေကြမှာဗုဒ္ဓကောလိပ်ဖွင့်ခါစားဖို့ကောလိပ်အပိတ်ခံရခံနေကြမှာသူကကြောင်းသားဖြစ်တယ်တဲ့အဲ့တော့အမြဲတမ်းပြောရဆရာတော်မြန်မာမိန့်တာဘာမိန့်ဆိုတော့ငါ ဟိုတိမဲ့ဇာတာရောက်လာတဲ့ခါကျမှစစ်ထဲသွားဝင်မိသလိုဖြစ်နေတယ်ဆရာတော်ကြီးကအခုတက်တော့84အဲ့ကရေကစခဲ့တဲ့ transition ပြင်ပြောင်းလဲမှုအခုတည်းမပြီးသေးဘူးဘလောက်ထိခီးရောက်ပြီဆိုတာလဲဖုံးဖုံးတို့ကအများကြီးမပြောနိုင်သေးဘူးအဲ့ဒါကြောင့်မလို့ဒီယဟန်တော်တွေဒီထိရောက်လာတယ်ဆိုတာ
ဒီထိရောက်လာဆိုတော့ဒါနဲတဲ့ခရီးမဟုတ်ဘူးတောင်တန်ဇွဲနဲ့တောင်တန်တရာတရားနဲ့တောင်တန်ယုံပညာရေးလိုချင်မှုလိုချင်တဲ့စိတ်နဲ့တော့မရနိုင်ဘူးနေ့တိုင်းနေ့တိုင်းအဖေမေကထမင်းကြိုင်နဲ့အင်ကနေเจ้าหูก้าเนี่ยไล่โพดเลยพ่อนี่ไม่หอบป่าวเอติโลซัพพอร์ตမျိုးไม่ရှိပဲเนี่ยကိုယ့်ဟာကိုဒီစင်ရောက်အောင်လှုပ်လာတယ်ဆိုတာဒါဘလို့ပဲပြောပြောအရန်ဂုံယူเสียရှာတကယ်ကိုဂုံယူเสียပါဒီထက်မှာဟိုနံပါတ်1ဒေါက်တာဝီဇေယဆိုရင်ဓမ္မစရိယအောင်ပြီးမှဒါ ABC စကြက်စပြန်တယ်အခုအင်္ဂလိပ်လိုတရားဟောနေအင်္ဂလိပ်လိုဖေပါရီရေးတယ်မြန်မာနိုင်ငံမှာမြန်မာနိုင်ငံမှာလူနည်းစုတွေကြားမှာဗုဒ္ဓဘာသာသင်ကြားမှုဘယ်လိုအခြေအနေရှိတော့အဲ့ဒါကိုသူတွေနာလုပ်ပြီးတော့စာနန်းတင်ခဲ့တယ်ဟဲ့ပေါ့အဲ့တော့ PhD ဆိုတာဘာရောဆိုဒီနေ့တရားနာပေးတဲ့နားလောနည်းနည်းလေးပြောအောင်ကျက BA ရယ်MBA PhD သုံးဆင့်ထားတဲ့နေရာမှာ PA ဆိုတာကဆရာသင်ပေးတာဟုတ်ပဲ PA PhD ဆိုဆရာသင်ပေးတာအဲ့ဒါကိုယူတာ MBBS လည်းတူတူပဲ PhD လည်းတူတူပဲ PE လည်းတူပဲဆရာတွေကသင်ယူညွန်းတဲ့ရေးပေးတယ်ဘာသာဖိုက်မယ်ဆိုတာပြောတယ်နောက်ပြီးတော့ဌာနလည်းလားမလဲလားမေးခွန်းတွေထုတ်ပေးတယ်မေကွန်းလည်းဆရာစီရဲ့နေပဲလားခေါင်းစီရဲ့လည်းဆရာစီရဲ့နေစောင်းကလည်းဆရာစီရဲ့နေဆရာကအကုန်လုံးတွေးခေါ်ပေးတယ်အဲ့ဒါ bachelor degree တဲ့ဒါပထမ degree လို့ခေါ်တယ်ဒုတိယ master ဖြစ်သွားကြတော့ဘာလို့အောင်ဆိုတော့ဆရာက guide လုပ်တဲ့ဟာကနည်းသွားတယ်တချို့တက္ကသိုလ်တွေမှာဆရာက guide တာဆရာခိုင်တော့လည်းယော့သွားတယ်ကိုးစားခိုင်တော့ဆရာ guide လုပ်နေသေးတယ်အဲ့လို MA မျိုးကြတော့သူများလက္ခဏာနည်းသွားတယ်ဆရာguide လုပ်တဲ့ဟာအများကြီးယော့သွားပြီးတော့ចောင်းသားကသူ့ကိုယ်သူပြန်ပြီးတော့အားခိုးတဲ့စနစ်ရှိတဲ့တက္ကသိုလ်မျိုးဆိုရင်အဲ့တက္ကသိုလ်မျိုးလူတွေပို့ပြီးတော့လေးစားတယ်ဥပ္ပဖုံးတို့ဒီမှာရှမ်းပြည်နယ်ဗုဒ္ဓတက္ကသိုလ်မှာဆိုရင်သူတို့ကိုပရမဆုံးဘာသာဖတ်ရမယ်နောက်ပြီးတော့essay ကောင်းစီတွေပေးတယ်အဲ့ essay တွေရေးရတယ်ပြီးရင်သူတို့အတွေးနဲ့ကောင်းစီတွေလိုက်ရှာမေးခွန်းတွေလိုက်ရှာတို့မေးခွန်းတို့ပြန်ဖြေတဲ့ဟာကိုကိုကဆရာကနေစစ်ပေးတဲ့ဟာဒါတို့ independent ဖြစ်အောင်တို့ဆရာကိုအားကိုးမှုနဲ့အောင်အဲ့လိုလုပ်ပေးတာဒါ MA နောက်ဆုံးကြတော့ dissertation ဆိုတာ MA စာတန်းရေးတဲ့နေရာမှာကောင်းစီတွေတို့ပဲရေးစာတန်းလည်းပဲစလုံးတစ်ထောင်တို့ပဲရေးရေးပြီးတော့အတွင်းကဆရာနဲ့အပြင်ကဆရာနဲ့အဲ့ဒါတွေစစ်ပြီးသူတို့လက်ခံမှာအဲ့ဒါရတယ်ပေါ့အောင်တယ်ဆိုလိုတာကအများကဘလို့စတန်ဒတ်အဆင့်တန်းသတ်မှတ်တုံးဆိုခွန်ကျွေးတဲ့စနစ်က BA စနစ်တဲ့ BSc BA အတန်း BSc အတန်း BE အတန်းတဲ့ MBBS အတန်းအဲ့ဒါခွန်ကျွေးတာဆရာခွန်ကျွေးတာ Master အတန်းMA MSc တို့အဲ့ဒါမျိုးဆိုရင်တော့ MED တို့အဲ့ဒါမျိုးတွေဆိုရင်တော့သူ့ဟာသူလဲစားတတ်တယ်သူ့ဟာသူလဲတချို့ဟင်းတွေချက်ပြီးတော့စားတတ်တယ်တချို့ဟင်းတွေချက်စားတတ်တယ် PhD ရောက်လာပြီဆိုရင်တော့သူ့ဟာသူရှာစားတတ်တယ်သူများမိဘကချက်မကြွေးဝင်နေမကောက်သူရံလည်းချက်ကြွေးတတ်တယ်ချက်ပြုတ်ဖို့အတွက်သူ့အတူရှာစားတတ်တယ်ဒါကပါဗီတာမင်ရှိတယ်ပါဗီတာမင်ရှိဆိုရင်အဲ့ဒီအတွေ့သူ့မှာရှိဗုဒ္ဓမြတ်စွာဘုရားကသာနာဘောင်ထဲဝင်ပြီးဆိုရင်ဆရာနဲ့၅နှစ်တူနေပါတယ်၅နှစ်တူနေပြီးရင်တကယ်လို့ဒီကျောင်းသားကဒီယဟန်ကသူ့ကိုယ်သူမိခိုးနိုင်တယ်ဆိုရင်သူ့အတူသူ့ကိုယ်သူဟိုလူစကားနဲ့ပြန်ခွဲနေလို့ရတယ်ပေါ့အာစရိယမုတ်တိဆိုတာအဲ့ဒါ graduate ဖြစ်တာပဲဘွဲ့ရတာပဲဒါ
ဟိုရင်တို့ရဲ့တန်ခါပေါင် system ထဲမှာအဲ့တော့အခုနီးနေဆိုရင်တော့ pH ရောက်မှသူဖြစ်တယ်ဒီယဟန်တို့ရဲ့သူတို့စိတ်ဝင်စားတဲ့ဟာနောက်ပြီးတော့ဒီကောင်းစီတွေကိုသူတို့လိုက်ရှာတယ်လိုက်ရှာတယ်ကောင်းစီလိုက်ရှာနောက်ပြီးတော့အဲ့ကောင်းစီနဲ့ပတ်သက်ဘုသူရသူတို့လိုက်ရှာအဲ့ကောင်းစီနဲ့ပတ်သက်သူတို့ကို supervisor လုပ်တဲ့ဆရာတွေထက်သူတို့ကပိုတက်တယ်အဲ့ကောင်းစီနဲ့ပတ်သက်ဥပမာဟိုဘက်အစွန်ဆုံးကအိန္ဒိယနိုင်ငံမဟာရတ္တဆိုနေပြီးလာတဲ့ထောင်နာဒါဆိုရင်ဟိုအာသန်တို့အရုဏာချပရဒက်ရှုအဲ့ဘက်မှာရှိတဲ့ရှမ်းလူမျိုးတွေဂျားရဲမှာရှိတဲ့ဗုဒ္ဓဘာသာသမိုင်းတွေလက်ရှိခြေနေတွေအဲ့ဒါဘယ်လိုရှိတော့အဲ့ဒီဟာကိုသူတွေနာလုပ်ပြီးတော့ရေးထားတာရေးထားတာအဲ့တော့အဲ့ဒီဒေတာစကားလည်းသိရတယ်သူ history သိရတယ်အင်္ဂလိပ်လိုသိရတယ်ကိုယ့်အကူတွေးခေါ်ရတယ်ကိုယ့်အကူတွေးခေါ်ပြီး present လုပ်ရတယ်အဲ့တော့အရာကြမ်းမလို့ PhD ကိုတံပုတ်ထားကြတာဒီနေ့အပြင်ပြောမယ်ဆိုရင်ဆရာကခွင့်ကြွေးပြီးတော့ကိုသိပ္ပံနားလည်လာဆိုပါတော့ BA ရလာတယ်physics to chemistry biology အဲ့ရတယ်အဲ့ဒီဟာကကိုယ့်ရဲ့ဘုဒ္ဓတာတစ်ခုမှမပါဘူးအဲ့ဒါဘုဒ္ဓတာအဟောင်းတွေပဲသူများသုံးပြီးသားဘုဒ္ဓတာသူများဒီဘုဒ္ဓတာကိုကိုယ်ကတိထားတာအဲ့လိုပဲရှိသေးတယ်အသိပ္ပံရှင်မဟုတ်သေးဘူးသိပ္ပံကိုသူရဏလုပ်ပြီးတော့အများကိုဘုဒ္ဓတာပေးနေတဲ့ပုဂ္ဂိုလ်မဟုတ်သေးပါဘူးဗုဒ္ဓဘာသာပညာရေးစနစ်ထဲမှာတုဒ္ဓမယဉ္ဇဉ်ဆိုတော့သူများပြောတာကိုနားထောင်တယ်။သူများပြောတာကိုနားထောင်တယ်။ဆရာပြောတာကိုနားထောင်အတန်းထဲမှာသွားပြီးတော့နားထောင်။သူများရေးထားတဲ့စာအဲ့ဒါဖတ်ပြီးတော့ပုဒ္ဒရာယူတာ။ဒီဟာကတုဒ္ဓမယဉ္ဇဉ်ပဲရှိသေးတယ်။နောက်တစ်ဆင့်တရားမှာစေနာမယဉ္ဇဉ်ဆိုတာအဲ့ဒီကိုကြားတဲ့ဟာပေါ်မူတည်ပြီးတော့ကိုယ့်ကိုပြန်တွေးတတ်တယ်။မိခုနဲ့မေးတတ်တယ်အဖြေတွေရှာတတ်တယ်။စေနာမယဉ္ဇဉ်ဒုတိယဆင့်။အဲ့ဒီတွေးတဲ့အသိဉာဏ်တွေကိုနားလဲအသိဉာဏ်တွေကိုယ့်ရဲ့စိတ်ထဲမှာကိုယ့်ရဲ့ဘဝထဲမှာအဲ့ဒီအရာကိုအသုံးချပြီးတော့ဘဝပြောင်းလဲသွားတယ်ဆိုရင်အဲ့တော့ဘာဝနာမယဉာဏ်လို့ခေါ်တယ်။ဘာဝနာမယဉာဏ်ဗုဒ္ဓဘာသာရဲ့ education system ကအဲ့ဒီလိုရှိအဲ့ဒီတော့ဒီနေ့ဆိုရင် ဒုတိယတပါဒေါက်တာဒေဇညာနာဘုံတို့လဲကြဖက်ကဖုံးလို့လဲကြပဲဖုံးထဲတော့မှတော့ကြသေးတယ်အဲ့ဒီကနေပြီးတော့ပင်လုံပိရိကချောင်းမှာစာချဖုံးဖြစ်အောင်အဲ့ဒီနေပြီးတော့ထိုင်းမာဇူလာတက္ကသိုလ်မှာ BA MA PhD သုံးဆင့်စလုံးသုံးဆင့်စလုံးကိုယ့်ဟာကိုပညာသင်တဲ့နေရာမှာဘယ်လိုလုပ်ဆို तू ကတရားဟောကောင်းတော်တွေတရားတွေဟောဓမ္မရိကလည်းဖြစ်နာမည်ကြီးဓမ္မရိကရှမ်းပါလည်းဆိုသူတို့နာမည်ကြီးတဲ့ဓမ္မရိကဒီနေ့တောင်းတောင်းပန်ပန်နဲ့ဒီကိုပင့်လာတာပူဇော်ဖို့အတွက်မဟုတ်ရင်တော့မအားဘူးတရားပွဲတွေနဲ့အဲအဲ့တော့သူ့ဖြေးရှိကြတော့သူကထိုင်းဘာသာနဲ့ရေးအင်္ဂလိပ်လို့မဟုတ်ဘူးထိုင်းဘာသာနဲ့ရေးတာထိုင်းဘာသာလည်းပဲသူကထိုင်းနိုင်ငံရောက်မှလေ့လာတဲ့ဘာသာဖြေးရှိရေးနိုင်တဲ့အထိကျွမ်းကျင်အောင်ဆိုရင်သူကတစ်ခါတစ်ခါခေါင်းကိုက်အောင်လေ့လာတယ် PhD ဒီများတွေဘယ်လိုထည့်မလဲ P ရဲ့ H ရဲ့ D ရဲ့ P က permanent တဲ့ tower H ကဘာတော့ head တဲ့ခေါင်းခေါင်းနဲ့ tower D ကစိတ်ဝင်စားစရာခေါင်းနဲ့သူတွေပဲ D က damaged ပျက်စီးသွားတယ်တခါတခါ pH လို့နေခေါင်းက tower ပျက်စီးသွားတယ် permanent head damage at a PhD အဲ့ဒီလိုလုတ်ပြီးတော့ခေါင်းမပြက်ပဲနဲ့ဒီနေ့ပူဇော်ခွင့်ရတာလေအဲဟောပတ္တိယတပါထရပညာနန္ဒဆိုရင်လည်းပဲနှစ်ပေါင်း30နီးပါးသူမစာတိမိုင်းတော်နဲ့ထွက်လာတာထိုင်းမှာလည်းပညာသင်တယ်ဟိုအောက်ပြည်မှာပဲခူးချက်ခဝိုင်းတို့လွယ်ကိုတို့အဲ့လိုပညာသင်တယ်ပြန်သင်ပြီးတော့သတိလင်္ကာမှာအကြိုက်ပဲပေါ့15နဲ့16နဲ့အရန်ကိုစာကြိုးစားတဲ့အထက်မှာပါတယ်။
ရန်ကုန်စာတော်ရက်ထဲမှာပါတယ်ဒါရမသူက15နဲ့16နှစ်လောက်လို့ယူရတာနော်တခြားပါအလုပ်တွေမှဟိုသူက distraction မရှိဘူးပေါ့သူကတမာတိပိုကောင်းတယ်တခြားလူမှုရေးအလုပ်တွေပါတယ်ဟိုစာမပြီးမှဆိုစာအဓိကထားပြီးတော့ချက်တာအဲ့ဒါတော့မှတလောက်ထိအချိန်ကြာတယ်ဘုံမရဲ့တပည့်တွေထဲမှာဟို BA ဆင့်မဟုတ်ဘူး MA ဆင့် MA ဆင့်အောင်ပြီးတာ900ကျော်တယ်900ကျော်ထဲမှာ BA ရှိအောင်တာက15ပါးလောက်ပဲရှိသေးတယ်ဒီနှစ်ခု gap ကဘယ်လောက်များတော့ဘယ်လောက်များတော့ဒီတခုဆရာတော်လေးအများကြီးညီးတယ်ဘုံတော့မညီးပါဘူးဒီနေ့မူတိတာဖြစ်တယ်အကျန်နဲ့မအောင်သေးတဲ့ခရိုတွေသူတို့ချီပြီးအောင်လုပ်ပါလို့ဒီလိုပြောချင်တယ်။နောက်ဟုတ်ပဲဒေါက်တာသေးဝင်တာဆိုရင်ဒါအမရပုရမာကန္တာယုံဆရာတော်ဘုရားကြီးရဲ့အကြောင်းမှာငယ်ကတည်းကနေလာပြီးတော့သာမဏေကျော်ဆိုင်ပွဲတွေရောဖရွန်ပြန်ဆိုင်ပွဲတွေရောလောက်တာလေငယ်ကတည်းကအခုစပင်ကတဝက်လောက်ပဲကျန်တယ်။စာတင်လာတာလေပြေးကြည့်ရသည်ဖြစ်ဆိုဘာအဲ့ဒါကြောင့်မို့တရားနဲ့ရှည်သွားရင်လေဟိုတီးခံပါတလောက်အထိစူးစားလာတဲ့ရဟန်းတော်6ပါးအတွက်တရက်လေးတော့ခမဲအငတ်ခံလိုက်ပါတတိယခါမှာဒီ ELA ပြီးရောစတော်ထဲထဲမှာပါတဲ့ခါကျတော့ဟိုထောက်တဲ့ပညာဏန္တအလဲနှစ်ပါးဘုနဲ့သူနဲ့ဘုမကစင်ကာပူချောင်းသွားပြီးတော့သာနာပြုခိုင်းတယ်သာနာပြုခိုင်းတဲ့ခါကျတော့သာနာပြုတဲ့အတွေ့အကြုံနဲ့ရတယ်နေပါအဲစင်ကာပူမှာရှိတဲ့ဒရီလင်ကနိုင်ငံတက္ကသိုလ်ရဲ့အခွဲမှာအဲဟိုမှာ MA လုပ်ခဲ့တယ်အမေလုတ်ခဲ့ပြီးတော့ PhD လုတ်ဖို့အတွက်ဆိုလိုက်ချာတယ်။ Thai မဟိဒွန်တက္ကသိုလ်သတ်တက်တယ်။ဆရာအစ်စ်တွေနဲ့သွားတွေ့တယ်။သွားတွေ့။ဆရာအစ်စ်တွေတင်လိုက်နောက်စီမင်းတွေပြောင်းလိုက်တင်လည်းစီမင်းတွေပြောင်းလိုက်။နှစ်နှစ်သုံးနှစ်။ပညာမရအောင်ဆိုရပါတယ်။ဒါပေမဲ့ပညာလည်းရမယ်လေ။နောက်ပြီးတော့အောင်လက်မဲ့လည်းရမယ်။ပညာရပြီးတော့အောင်လက်မဲ့မရဆိုလူတွေကမသိဘူး။ဘုမောအောက်ဆွေတက်ကူတက်ခဲ့တယ်ဆိုတာတကယ်လို့ PhD မအောင်ခဲ့ဘူးဆိုရင်လေမအောင်ခဲ့ဘူးဆိုရင်တချို့လူတွေကအထင်မကြီးဦးနေမှာအထင်တော်သေးဦးမှာဟုတ်တယ်မလားအဲ့တော့အဲ့ဒီကနေပြီးတော့ PhD ဟိုဒီ APEC မှာဆက်ပြီးတော့လုပ်တယ်ဒါ Sociology ဆိုတာမြန်မာနိုင်ငံမှာတော့ Sociology လူမှုရေးတန်တနာနဲ့ဗုဒ္ဓတရားတော်ကိုသုံးသပ်နိုင်တဲ့ယဟန်တော်နဲပါတယ်။ဒါဒါဒီမှာဘောနော်ဖုံဖုံတို့ကလည်းဒီတပါပဲရှိတယ်။အဲကြောင့်သူ့ကိုဒီမှာဌာနမှုခန့်လိုက်တယ်။တပါပဲရှိဆိုတော့ဌာနမှုလည်းသူပဲ။ဟိုခတိခလည်းသူပဲ။စီယုံရေးမကောင်းရင်တော့ចောင်းသားလည်းသူပဲဖြစ်မှာပဲ။ဘာဆိုတော့ဒီစကားလူတွေနားထဲမှာထိပ်ပြီးတော့မယင်သေးဘူးလေ။ဗုဒ္ဓလူမှုရေးတသနာဆိုတာဒီဟာဒိတ်နားမလဲတဲ့နောက်နံပါတ်နံပါတ်5ဟုတ်ပဲအခါကပြောပြီးနှစ်20လောက်ရတယ်တက်ကူဝင်တန်းနဲ့အစင်းချင်းတူတယ်ပရမကြီးတန်းအောင်ပြီးတော့ဓမ္မဒီ PhD PhD ဒီ1996ခုနှစ်ကနေပြီးတော့ခု2019စစ်တရားတယ်လို့ပဲသူကမသေးလို့ကြံတယ်အဲအရာဒီသူရဲ့သူတွေနာစိတ်ဝင်စားစရာကောင်းတယ်သူရဲ့သူတွေနာဘာဆိုခေါင်းဆောင်စနစ်ကိုမြတ်စွာဘုရားတုတ်တန်ထဲမှာဟောထားတဲ့ခေါင်းဆောင်စနစ်နဲ့အခုလက်ရှိ7 habits of successful people ဆိုတာဒ
ီ MBA သမားတွေကိုသင်ပေးတယ်။အောင်မြင်တဲ့ပုဂ္ဂိုလ်ရဲ့အကျင့်ခုနှစ်မျိုး၊ကျင့်စဉ်ခုနှစ်မျိုးဆိုရင်အဲ့ဟာလို့ဆိုတာနိုင်ရှင်ပြီးတော့သူတင်နာလုပ်ပြီးတော့ဒါ PhD ရတာ။အဲ့ဒီတော့ပြောမယ်ဆိုရင်တော့ဒီနေ့ဒီလိုဂုံပြူရတာသူတို့ရဲ့လုံလဝိရိယကိုလည်းပဲအတိမပြူတယ်။သူတို့ဇွဲကိုလည်းအတိမပြူတယ်။သူတို့ကိုထောက်ပံ့တဲ့တရားဒဂမတွေပစ္စည်းလေးပါတရားတွေကိုလည်းထောက်နဲ့ဟိုဂုံပြူတယ်ယေရှုတင်တယ်။သူတို့ရဲ့ဆရာသမားတွေမိဘဆရာသမားတွေအားလုံးလည်းပဲဒီလိုရှည်လျားတဲ့ခရီးတီတီရောက်အောင်တအနည်းဆုံးနှစ်ပေါင်း30လောက်ဟိုဒီကိုင်လေးကစားပြီးတော့နှစ်ပေါင်း30လောက်လေ့လာကြရတယ်။ဘောဘုံဆိုရင်အသက်39နှစ်ရှာမှပြေးကြည့်ရတယ်။ဒီဓမ္မစရအောင်ပြီးတော့ MA လုတ်ဒီလုတ်ရအောင်ဆို9နှစ်ဆောက်။ MA အောင်ပြီးတော့ဒီ PhD လုတ်ဖို့အတွက်ဆိုပြန်9နှစ်ဆောက်တယ်။အဲစောင့်တာနဲ့ပဲဘောဘုံက PhD ထိုက်တယ်ပြေးချင်မလို့တဲ့ဘာဇွဲစောင့်တာစိတ်ဝင်စားတာဟုတ်တချို့ကစောင့်နေစောင့်ပြီးတော့ပြေးချင်လို့ဖို့အတွက်အကြောင်းနဲ့တင့်လာတဲ့အခါလှုပ်ချင်တဲ့စိတ်ကုန်တာဘုမအခုအလုတ်များလို့တခါတခါအာပြေးချင်နောက်တစ်ခုထပ်လှုပ်ရင်ကောင်းမလားတွေးသေးတယ်အဲအန်ကဲလာမနိုင်နဲ့ဝါPhD နိုင်နဲ့စင်တန်း PhD နဲ့မန်ကဲတော့ခေါ်စနေနဲ့ဆောက်ဟာပြီ30ပြီးစငယ်မထင်တင်နဲ့ဘောကအမီဟန်ဇာကျန်ပေါ်နေတဲ့ကမ္ဘောင်းနိုင်ပြီးမထင်လိုက်တင်နဲ့ကောက်မနန်နဲ့သူခုခိုင်ဝွန်ဝါဟျန်းနဲ့ဟောတယ်မီဟျန်းစီအန်ဟျန်းမိုင်းနဲ့ဟျန်းဇာဘောမီဟျန်းဇာနဲ့နဲ့ယူရှင်ဟုံးဟျန်းနဲ့ယမ်ခေကဟျန်းคำว่าในการเห็นอินอยากอินในโคโอเปร่านะหมายถึงในเดือนเฮียงใจความปาลิจะห้องว่าศรัทธาเฮียงใจเมื่อเขาวนมานะมุปนมาสาวแปดปีเขาว่าจิตตังสันสมพุทธามังใจเนี่ยเจ้าสังขารได้เจริญอยู่ช่องเขาที่สิวใช่ไหมเขาโคก่อนเนี่ยมันเป็นไรเนี่ยคำพัดโคปังน้าเขาก็เลยนะเพราะใครตั้งหลังเขาเนี่ยเขาว่าเกอกันว่าคิดกันเจ้าหน้าที่เลยไม่เป็นโปรเฟสชั่นซึ่งนั้นซึ่งไหนคำมั่นใจอินคำมีสารมีแห่งใจเนี่ยเป็นถามว่าอันกว่าเห็นลิขิตนอกเมืองขายการศาสนานอกเมืองในเมืองไหนหรือมีสารไหนถ้าเราตรวจพบเราหรือมีอันเดียวหรือมีแห่งใจศรัทธาเนี่ยศรัทธาโคของเจ็ดอันโคของก้นหลีเจ็ดอันศรัทธาศีลสุจริตสังฆปัญญาฮิริโอตาสถามันต่าง confident ปุ่นวันเนี่ย confident เนี่ยลองยุ่มตัวเก่าเนี่ยเดี๋ยวเหตุจึงคือผมพูดแต่คืนก็คือผมพูดนะเราจะเสียสุเมธาเนี่ยเมื่อขับอยากจริงเนี่ยนะที่คืนก็คือผมพูดแต่หยาบก้าวก็ผมพูดสองที่มีคนจอยในก็ผมพูดคนแต่ยากเก่าแต่มีขาในก็ผมพูดมันจะมีอีสังมีแห่งจะอันเดียวกันทำไมเนี่ยเอาแห่งเจอเนี่ยเดี๋ยวมาเดี๋ยวในไม่แหละแห่งหมายหนึ่งเนี่ยเป็นแห่งเจอแห่งหมายสองเนี่ยเดี๋ยวมีแห่งตังหูมีแห่งเจอก็แห่งเจอในแห่งน่ะพอขึ้นพาขึ้นหมอก็ตังหูซ้ำขึ้นเพลินตังหูซ้ำไปลีนอยู่เดินลีนพออะไรถึงเนี่ยยกเตียงพออะไรถึงแห่งเจออะไรก็มันไปเลยไปถึงดีเลยเพราะบนนั้นเนี่ยที่เรามีแห้งใจแห้งทั้งหูแต่เขาเขาในที่เอชุดมันนะมือเหลียวเนี่ยชาวเขาหกเจ้าเนี่ยแห้งใจก็มีจังไรไปมาถึงที่ไหนแล้วไปมาถึงที่ไหนแล้วมันเห็นมาหลายเมืองเห็นมาหลายที่พอถึงกว่าที่ไหนเอาไม่ถูกนะขาทั้งตีขาทั้งตีไม่ถูกขาทั้งตีเบื้องเห็นเบื้องการเห็นบนเจ้าเนี่ยนะมันหยาบจังหรือนะเขากว่าเขาว่าจ้องในมันเรียบสอนดีแค่ไหนก็เห็นที่ไหนเสียสมาวกว่าสูงพวกกว่าทีเดียวนั่นแหละพวกเขาหันมาทางที่ดี
Hollywood Hàn Quốc hay là cả cả Hàn Quốc này khai cả thằng đi liền đi mở thằng Quốc rồi này sao anh đi quan cầu mừng là họ này em hút zoom cả sao anh mổ quân rừng này mổ quân Hàn Quốc rừng này còn mình sẽ ngày thứ mà để zoom cả này bom sao rừng này này quân quay thì là dù tin này này mình bỏ yên này mình bỏ bỏ khuyên này เจ้าขอในในแห่งเจ้าก็มีมือเหลือในแห่งตังหูก็หามาทั้งหมดพีเอชมันปองสังลาพีเอชมันมาเป็นกุอันหมดอันมีตังหูเหมาตังหูเหมานั่งปองสังมันมามันเปิงตังหูเก่านี่นะอันเปิ้นเฮ็ดบีเอบีเอสซีบีดีว่าเอ็มเอ็มพีบีเอสว่าถถึงโมยาเขานะจุมันไรก็มันตังนะมันเป็นตังหูเก่าหมดนะตังหูเก่าอันเปิ้นหาเว้นตังเนี่ยตังหูเก่ามันอันไหนเป็นปากปีมีมาปากปีมแหลกหลายพวกบางอันนี้เขาปีสิปีแหลกหลายแหลกหลายพวกผ่ายายาเส้นไหนผ่ายเอนจิเนียร์เส้นไหนผ่ายไซน์เส้นไหนแหลกหลายคำพองนี่โมหะตั้งวงคุยเนี่ยเอาไอ้ปึงยิงเอาเปิ้นว่าเอาใจเปิ้นถอยเอาหุ่นหนังเปิ้นถอยเนี่ยคนหนังเปิ้นถอยใจอันนี้เนี่ยห้องว่าคนมีตั้งหูเก่าเป็นไอ้เป็นคนมีตั้งหูเก่าอันนี้ห้องว่าสุดาไม่ยังเนี่ยอยู่ที่ตั้งหูเก่านะเห็นพ่อหมอว่วนเอาเสื้อที่เปิ่นลาดก็เอาหมอเสื้อที่หมอควักให้เสื้อที่อันนี้ห้องสินดาไม่ยันคนมีปลายว่วนสังเสริมว่าเขาหมอหาตั้งหูอันเมื่อเมื่อสิเอามาใส่เป็นมาใส่เนี่ยเหมือนเช่นว่าเมื่อเร็วเจ้าคู่เราปันเทวะในพระหมายพออยู่ทั้งพูดมาหมายสองพออยู่ทั้งในความหมายห่างเรียบเห็นไล่อ่อนหัวนะไล่อ่อนหัวพุทธพระเป็นเสาลาวิอัปริหานี่เจ็ดอันในไล่เป็นไล่อ่อนหัวนะคำในมันสั้นเรียบเห็นด้วยอันไล่ปานมาอ่อนหัวปานมา7 habits of successful people นะอันเปิดอันไล่อันเปิดกดอันเปิดกัดแขนปานมือเหลียวแน่นะเปิดมีลายเหตุการณ์มีเจ็ดมิวอันเช่นนั้นจะมาค้นควายเลยมาเตรียมมาแหละนั่นทั้งปุ่นสุดๆนั้นเจ้าหนาท่านั่นปุ่นพุทธศาสนาพี่น้องไทยเขาในเมืองอาสามเมืองอรุณาชันประเทศนั้นมีที่ระเบิดเตรียมอันนั้นการเรียบเห็นเรียบเตรียมไว้แต่การอยู่ดังนั้นการอยู่ซ้อมเปิ้นให้โมความเปิ้นเหตุจึงไหนจังเกลัยมากอันเขาเจ้าไรมาตาหูเขาเนี่ยนักฮงจุลีเขาก็ไม่มีเพราะว่าเขาจะเอาที่ซีสเขาจะมาไว้ผ่านเขาไปสังเป็นตาหูใหม่อันเขาเจ้าตั้งหกพาร์ทจะมาเป็นตั้งหุ่มคุณอันโมหาตั้งหุ่มมาปั่นคุณนั่งน้ำเนี่ยจังไก่กึ่งพีเอชอันนี้ตรงแหวนแน่นะตรงแหวนนะใครเตรียมเป็นไผ่ไต้ก็เลยใครเตรียมเป็นไผ่อังกฤษก็เลยแทนไผ่มันก็เลยไผ่จับปั่นก็เลยไผ่สังก็เลยก็เขาเปลี่ยนตั้งหุ่มมาเมื่อในตะกะสันเท้าเขาคู่โคคู่โคนก็เลยมาผู้โศกขันโตถ้าเขาเขาหกโดนหกพาร์ทไหนที่เขาไม่ออกลงเขามีออกนั่งช่วยมุงคำในสำทังเจ้าตาหน้าเงาหงาเขาพอกลงสายสามพื้นนะมีออกลงนั่งเม็ดแทงฉีเขาเขาได้ดังตะขะคู่โคคู่โกนที่สำที่ไก่พาเสริมมีออกหนุ่มเขาเขาคำในสำทังเขาหยัดน้ำจองเขาเหมือนในเห็นกุศลน้ำมนต์ทางเสียงเชื้อในเฮาๆวันกันตะขาวเขามีแห้งเสริมมีแห้งหยาดแห้งหมายสามซ้ำแห่งเงินแห่งหมายสีซ้ำแห่งขัดเมืองเนี่ยเขามีแห่งสีอันมีแห่งสีอันเสียเขาจ้าในโลกาจ้าในธรรมะจ้าในเมืองผีดินในเมืองโกนหากผังมันกูโกกูโกนสักคำเลยท่าสาธุสาธุสาธุอิสระชาเมนเนาะเอาอดการยันนำของเรานะกุศลมีทิฏฐิมีญาณมีนามเฮาคาชาตากะไลสัมภารมีมาลายแสนคำพาทั้งเสียงทั้งลมในสิบดีสิบสังสิบสัตสิบคนเวนิยาสัตวานัสจาวลาอนันตสัจวะลาดังเสียงแค้นต่อหมหมจมจมสาธุอนุโมทนา
lai hap ku su phan di phing phing khan sing sing sakam lai ta no sa tu sa tu sa tu ta na mya si la mya pa na mya hau sao ka dang sing dang long ya do khong do khai him am lai kun him am lai sattva him am lai yon phak phang wai nau ma kho cha hau ka do dao ho tiya su sa amata nipana dikhayen sakam lai dano sadhu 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 kin kan dokin don kam sa kuan don kam sao kuan nai kam tra sam yeung go lai peung phit kwa dhamma sak yeung khang nai hau mot sang dokha sang kom wang ko bai halai chon sam tha won dana kom yo yon kan to wai ti kha o samidiyo vivacchantu sabbaroko vinasatu mahadevavan dandaraya sukidikayuko bhava abhivadana silisa nicchang vodha bhajayino sadaro dhamma vattantu ayuvano sukham pradam sadhu sadhu.